အလုံးမဲမင်္ဂလာပါဒီနေ့တော့ကျွန်တော်တို့ Old Brunei Tanglin Hostel သွားမှာဖြစ်ပါတယ်ဟုတ်ပါတယ်အဲ့ဒါ single ပါလာပြန်ပါပြီအဲ့ဒါ single မှာတရေ6တယ်လို့နာမည်ကြီးတဲ့နေရာတွေတည်းရတယ်တခုပေါ့နော်ဟိုရင်တော့1960လောက်ပတ်ဝန်းကျင်တော့ Brunei ရဲ့ပညာရေးကအဆင့်တန်းသိမ့်မမြင့်သေးတဲ့ချိန်တော့ Brunei ရဲ့အကြောင်းသားအကြောင်းသူတွေကဒီ Singapore မှာကျောင်းလာတက်ကြတာပေါ့အဲ့ hostel ကြီးမှာပဲအဓိကနေထိုင်ပြီးတော့ကျောင်းလာတက်ကြတာပေါ့အဲ့တော့ကျွန်တော်တို့ခဏနေ8ထဲရောက်ရင်ပြန်လာခဲ့မယ်။တန်းတောင်းမိနစ်ခဏမိတ်လိုက်ပါဒါကြီးကတော့တကယ် Old Brunei Hostel ပဲဖြစ်ပါတယ်။အခုကျွန်တော်တို့အဲ့ဒါကိုစသွားရမှာဖြစ်ပါတယ်။အဆင်ပြေလားလိုက်စားပါပဲဒီနေရာလေးเนี่ยเนี่ยตั้วละเนี่ยนะเรียนเฉยจังคงคงน่าตั้วบ่มั้ยฮะเดี๋ยวนี่อพอตัดแล้วเออแต่นี้อยู่อ่ะแท้เอาไว้ล่ะWe are in. Oh. Hey, you are new. Ha. Wow, shit, you are so naive. Two, three, four, five. How did you know? Did you know that? Oh,出来一拿的是不是OK 你不要多久因为我第二年多久了啊在这条件拿过吧Can you, ဒါမှဟောတခုရှိတယ်
င်းချင်းချိန်တယ်မကြောက်ဘူးအကြီးရောတက်ပါမယ်ဟုတ်ခိုင်းလို့ခိုင်းလို့အော်ဒီကိစ္စလေအပေါ်ပဲတက်ကြည့်မှာအပေါ်မသိဘူးဟဲ့ဟုတ်တယ်တော့မလဲအထေးကနေတော့လို့မယ်ဒီကနေတော့မယ်နော်ဘာလို့အပြင်ကလူနေနေမြင်မောင်ကြီးလေးကတော့ထဲပြန်နေတယ်အဲရခိုင်းနေလဲနေအားတယ်နေဟုတ်ပါကจริงๆไปจริงๆไปเดี๋ยวนี่นอนมั้ยตัดได้อ๋อยกเอาเว้ยด่าอีอ่ะไข่ๆๆๆเอาไปเฉยซ่อยอ่ะไม่ได้ตามใครခုကိုဘယ်လိုခံစားနေရလဲ။ဒုက္ခရှင်ကလည်းအပွေမှာကြောက်နေ။ဟုတ်အောက်လေးသိစားချင်းပါ။ Get out while you can. Get out while you can.ဝင်ကြည့်တက်တော့ညာရှက်ဆိုဘူးဒီ Okay တက်တော့ညာရှက်ကောင်နဲ့ 3D ပဲရှိတယ်ချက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 ်ပါဘာဒီတင်ကလည်းနေတွေ့ရဟာပါဒီအိုင်ပေါ့ဒီအိုင်ပဲเนี่ยเนี่ยโอ้ยเนี่ยก็คือเดี๋ยวกูตามจับอ้าวอะไร
พอจังน่าปะน่าทับไปสิละโอเคต่อเขาจะเอาเงินซื้ออยู่เปล่าเลยอ๋อเงินยืมไปอันนั้นชีดีเลยอ่ะเราไปต่อที่อ่ะอันนั้นซื้อพวกเลเวลวันต่อมาเลยพวกงั้นเลเวล3เราไปอ่ะ3อยู่ต่อมาคู่อ่ะไม่หมดเลย3มันต่อไม่ได้อ่ะพอสงได้ที่อ่ะฮะมีน้องเชื่อไม่ใช่หรอกถ้างั้นเลเวลนี้มานี่อ๋อไม่ใช่我昨晚在忙，哎，没事。我很年轻的，现在这地方没事了，你知道吗？这下不落了。还没落。还没落。看我。看。你等。我也在这。我。在这。差不多。第二年，别别，我太别问了。เดี๋ยวนี่เทเปียนมาอยู่แล้วชื่อถอดเลยอ่ะผู้บักก็เสียแล้วโหดีมากโหดอ่ะนะเดี๋ยวแต่เพียงใดเพียงใดเราบอกว่าในยีเซียนมีรูปยุคจะไหลเพียงใดบอกว่าในยีเซียนตัวละไม่ใครรู้ดิรู้ไหมแล้วสาวแก่นี่คนนี้ก็เป็นเพื่อนใช่ไหมใช่แล้วแต่จิชีวิตติดกันไม่ยากหรอกช่วงนี้ช่วงนี้เออมาต่อสู้ฮะต่อเหรออ๋อชีวิตไม่ติดโอ้พนันยาวไปยาวไหนต่อไม่ได้ต่อไม่ได้ต่อที่ยิ่งไม่เป็นอะไรแล้วไม่ยากที่ถ้าได้เราดูดูอ่ะสาวเนี่ยแต่ถ้าเป็นลีน่าเนี่ยเป็นเด็กเราพาลูกเด็กขันพี่มันเลยพาเด็กเนี่ยแต่ว่าไอ้สาวเนี่ยมันรู้ไอ้สาวเราไม่ดีเราเราไม่เข้าหรอกว่าเรา open space จริงอ่าอีนอกจากที่ชิมเราเป็นแค่ทุกไม่ได้ไม่ดีว่าซาจิแกเฮ้ยว่าซาจิแกอะไรเนี่ยฮะไม่รู้ไม่นะตัวแต่หูยังแกกันเอ๊ะเดี๋ยวเราเอ๊ะกันใช่ไหมเข้าดีจริงเนาะมาให้ไล่อยู่ล่ะนั่นๆบุลิงอ่ะทีอ่ะนี่แหละตะลุยอ่ะมาเข้าได้เออเสียงมันนะโอเคเอ๊ะสิตะคูละไปดิ1 2 3 save me อะไรแต่อันนี้ซีโอเหมือนที่ซาเจนนะว่าเซลนี่เป็นไรจีเดียดีไฟไอเซงเวชันนี่จ้าน้ำมาชิ้นไหนผมชิ้นไหนเฮ้ย
ဘယ်ကနေလောက်လာတာလဲဘယ်မှာမင်းนี่ซื้อนําเบอร์โอ๊ยมันได้ดิคอยจะรู้หมดสอนเออดูแล้วก็พอตัดจี้อ่ะมันน่ะถัดตามสิอ่ะน่ะถัดไปเจนเนาะเออ Let's go ตัดถัดไปเจนเนาะอ่ะแมนเกเราเดี๋ยวล่ะเอามา5หลอดมั้ย7 1 3 4 4หลอดสิဒါအခုမှကျွန်တော်တို့ first block ပဲရှိသေးတယ်နော်ခုနကမင်းရှေ့မှာလေအပေါ်အရှိ့ကိုသွားတဲ့ line ရှိတယ်။ Oh first block ဆိုတော့ first building ။ဟေးဟုတ်တယ် first building ပဲ။ Oh yeah that's the one the block first floor ဘယ်လို first floor ရှေ့မှာ first floor တန်ကြီးတွေတော့တက်နေWhat is that? Same. What is that? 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 What is ဒီစတန်ဒါဝင်ရအမြအားကြီးပုံမခိုင်းဒါအမြ1958လောက်မှာပေါ်ပါပြီးပါအောင်ရှာတော့ဘယ်တော်နေဟမ်ဝယ်စဟိုဒါရင်တော့ကတော့ open hall ကြီးလို့ဖြစ်ပါမယ်နော်လေးလေးဟုတ်လားဒါရင်ကြီးကမီးဘုံဟုတ်ရင်ကြီးကမီးဘုံဖြစ်ပါတယ်မီးဘုံပါဟဲ့တိုင်ရတော့ဟိုးရေတော့ကတော့ဟောကြီးလိုမျိုးဖြစ်မှာပါနော်ခုကတော့သစ်ပင်နေနဲ့ခြုံငယ်နေနဲ့ဖြစ်ပြီးတော့အဲ့ရနေကျွန်တော်တို့သွားလို့တော့ရမယ်မထင်ဘာဒီလဲဟိုအကြီးပဲဒါနဲ့ပါတီပဲလုပ်မယ်တဲ့အဲ့ဒါမဆုံးဆွဲရတယ်ဒီဘက်မှာဆိုလဲလို့ open hall ပေါ့ဟုတ်တယ် open space ပေါ့ဟုတ်တယ်ကြီးအဲ့တော့ဒီလေးလောက်နေတော့ဟိုကတော့ main building ဖြစ်အာခုဒီလေးလောက်နေပြီးတော့ main building တော့မှာဖြစ်ပါတယ် main building main block အခုဒီရနေ external ဝန်းညာနေဘာလဲ။အော်တော့လည်းပြတ်သွား။ပြန်။တော့ကျွန်တော်ဒီနေ့ခဏဒီနေ့မှတစ်နေ့ထပ်ပြန်။လဲကြမ်းရှိတော့ခဏ။ဘာလဲလုံးသွားလို့နေရ။အဲ့ဒီရှိဆောင်တော့။တောင်းလို့ဟောလို့။ညာတော့ typical by view ဖြစ်ပါတယ်။အော် typical by view ဖြစ်ပါ။ဟိုတ်တယ်လို့ဒီကနေတော့ဒီလဲလဲလဲဒီ building เนี่ยเนเน่တော့ creepy တော့ဖြစ်တယ်လို့မင်းထင်လားထင်တော့ဒီတော့ຫນ້າပုံဖြစ်တော့ဟောဒီရပေါ့မရှိဘူးညနေထွက်ပါဟာဒီတကယ်မောင်းဘူးဘယ်လိုလဲ။ဟုတ်တယ်။ငါလည်းမကြောက်ဘူး။ဒီတော့နာမည်တွေပါအသိမခေါ်နဲ့တော့။အဲ့ရော။ဟုတ်တယ်တော့။အဲ့ဟိုနားရောက်နေတာငါမီးရတော့ထုံးလိုက်ငါတချောင်းနဲ့ပဲထုံးလိုက်မယ်လေလမ်းလျှောက်တဲ့ကာလာနေလုံးမပို့ပြီးတော့
ီတော့ဒီလမ်းကကြာမှာဟုတ်ဟုတ်ဟုတ်တယ်ဆင်းဒီလားကဘလား No la this is just a main building ဒီတော့တားကြီးပြတာမဟုတ်ပါဘူးဒီမှာတော့ဒါကဘယ်တော့ဒါလေးဒီမှာကျန်တော့ရောက်သွားအွန်ဝင်တခုလေးမခုလေးတခုအန်ထဲလေဘုရားတားတယ်အားပဲအော်အော်ဆီအရှိမရှိရုံးနေတယ်ဒါကရေကာရီပါလာတယ်ဆိုလေတစ်ချက်မြည်ခဏပိတ်လိုက်တာဒီရောက်တော့ဘယ်လိုလောက်မို့လမ်းမမို့ပြောတာလေใช่ดีเพราะเราเนี่ยมาฮะเนี่ยมาเนี่ยเนี่ยตาเรียกเราบล็อกอตีลีนี่ใช่มั้ยเนาะจองหน้ายีอ่ะบ่พอโฮสเทลก็จองหน้ายีอ่ะไปชื่อเนาะกาลายเนี่ยได้มั้ยโอเคโอ้ก็เยอะ structurally ก็ใช่เนี่ยใครๆมันก็ไม่รู้ไม่อ่ะครับมาดูเลยนะดูดิๆคุมมาแล้วมาดูดิครับครูสอเราก็တော့อเปียนมาหลูดิชื่อนี่ลูกคณะช่างบ้งเนี่ยဖြစ်ပါတယ်ฮะเออดาเทียมีเว้นขึ้นมาเลยเนี่ยไปเมื่อง้อดีอ่ะนี่คณะดูสร้างจิไปซะโอเคล่ะฮะမင်းကဘာလဲမင်းကဘာလဲအေးရရဘုံကအပြင်ရပြောတာတရนาฮะโอเคจนจี้จี้ดาดายี้อ่ะตลอดซวยนี่นี่เลยเบลอซินปู่เนาะแท้มาတော့บ่ามาทุกจะจ้าတော့ปะเสียเราไม่ชื่อတော့บ่คือจอดีอันนี้เว้ยเปลี่ยนถัดออกเลยจ้าจอดฮะเนนมาซวยดิโอ้ยติติกินตัดละบ่เอ๊ะจอรู้ดินี่Brunei Hostel ကို explore လုပ်တာတော့ပြီးဆုံးသွားပါပြီ။ဟုတ်ပါတယ်။ထဲမှာတော့ဟုတ်ဒီမှာငါတားချုံးနေအောင်။ဟုတ်တယ်ဟုတ်တယ်။ထဲမှာတော့ထူးထူးခြားခြားတော့မတွေးခဲ့ရဘူးဘောနော်။အပြည့်အစည်းတွေကလွှဲရင်ဘယ်လိုထင်လဲ။ဘာမှမရှိပါဘူး။ Recording ကိုပြန်ကြည့်ရင်တော့ဘာတွေထွက်လာမလဲတော့မသိ။အဲ့ဒါမျိုးပါတော့။အဲ့ဒါဟုတ်တယ်ဟုတ်တယ်။အဲ့လိုမျိုးအဲ့အကွေ့အကွေ့လေးတွေပဲကြောက်စရာကောင်း။ဒီကရေအကွေ့အကွေ့လေးတွေ။ Okay. Bye bye. Bye bye. နောက်ဗီဒီယိုမှာဆက်တွေ့မယ်။